နံပါတ်6ကြည့်ပါမယ်။ဆန်နံပါတ်5ကိုဆရာ B မှာပြပြမယ်ပေါ့။ဒါကြောင့်ဆိုနံပါတ်5ကိုဆရာက example တစ်ခုနဲ့ရှင်းရမှာဖြစ်တယ်ပေါ့။ဒါသူက alpha ရဲ့ beta ရဲ့ဂါမာပေါင်းခြင်းက180 degree ဖြစ်မယ်ဆိုရင်သူကမေကွန်းသုံးခုကိုတက်တည်ပြခိုင်းပါလေ။ကဲဟုတ်ပါပြီ။ဆရာတို့စပြီးတော့ပုံစံဆက်ပြကြည့်ရအောင်။ဒီပုံစံလေးတွေကအလွန်အလွန်လွယ်ပါလေ။တက်တည်ပြချက်ဆိုတာကဆရာတို့သူကအဖြေကိုပြပြီးသားအဲ့ဒီအဖြေကိုရုပ်ထည့်အချိန်မှာဖြစ်လေတွက်ပေးရမှာဖြစ်တယ်ပေါ့။ကဲကျောင်းနံပါတ်6ကိုတွက်မယ်။နံပါတ်6ပါလေ solution ပေါ့။ကဲဆိုတော့ဘာလုပ်မလဲ။ပေးချက်ကိုဒီမှာရေးမယ်။ဘာပေးထားလဲဆိုတော့ alpha plus beta plus gamma equal to 180 degree ပါ။ဘာပေးနော်။ကဲအဲ့ဒါပြီးသွားပြီးတော့ဆရာတို့ကနံပါတ်1ကိုစတွက်ပါ။အဲ့တော့ဆရာကနံပါတ်1ကိုစဒီနားလေးမှာစရင်။ဘာလို့ဆရာဒီကြားထဲမှာနေရာချန်ခဲ့လဲဆိုတော့လိုအပ်တဲ့ပြုတင်မှုတွေကိုလုပ်မှာဖြစ်လို့ပေါ့။အဲ့တော့ဆရာတို့က left hand side ကိုစတွက်ပါမယ်။ left hand side မှာဘာပြီးထားလဲဆိုတော့ cos ဘာပြီးထားလဲ alpha plus beta လေးပြီးထားပါမယ်။အဲ့တော့ဆရာ left hand side ကြီးတော့ဘူးကောင်းတာ။ဒါမှမဟုတ် left hand side ဆက်ကြီးလေ။ပြန်ပြန်ပြန်ဒါ fast size ကြီးမှာချက်သွားတယ်။ဒီပါပြီ HS ပေါ့။ဘယ်တော့ K ကြည့်ပါမယ်။အဲ့တော့ဘာပေးထားတာလဲ cos alpha plus beta လေးပေးထားတယ်။ equal to အဲ့တော့ဆရာတို့က alpha plus beta လို့ပြောတဲ့အတွက်ဒီကောင်လေးကိုဆရာတို့က alpha plus beta ပါအောင်ထားမယ်။ကျန်တဲ့ကာမှာဘူးပုတ်ပို့လိုက်။အဲ့တော့ဆရာကရေးတာပေါ့ alpha plusbeta equal to 180 degree minus gamma လို့ပြန်လေးပါတယ်။ဒါဆိုဆရာက alpha plus beta နေရာမှာဆရာဘာထည့်မှာလဲ180 degree minus gamma ဆရာရေးပါ။အဲ့တော့ဆရာရေးတာပေါ့ cos 180 degree minus gamma လို့ပြန်လေးပါတယ်။အဲ့တော့ဆရာကအခုဒီမှာကပြောဆရာတစ်ခုဖြစ်လာပါပြီ။ဘာဖြစ်လဲဆိုတော့ဒီမှာဘာဖြစ်လဲ180 degree ကနေကံမှာထုတ်ထားတယ်ပေါ့အဲ့တော့ဆရာတို့ကစဉ်းစားရမှာကဆရာဓာတိကဘာလေးလဲဆိုတော့ h when you ဒါစဉ်းစားဖို့ဆရာပြောတာပါဓာတိကဘာလေးလဲ when you ပါအဲ့တော့ဆရာကတစ်ခါပြောပြီးသား h when you ဒီစိတ်လို့ပြောပြီးတော့ when you ကဘာလို့ပြောလဲကိုလို့ပြောပါဒါဆိုရင် h ဒီမှာဘယ်လောက်ရှိလဲဆိုတော့0 degree ရဲ့360 degree လဲဆရာဒါလေးပဲရေးပါမယ်ပြီးဒီဘက်ချက်မှာဘယ်လောက်ရှိတာလဲ180 degree ရှိပါဒီဘက်မှာကဝိုင်းမှာဘယ်လောက်ရှိတာလဲ90ရှိပါတယ်ဒီမှာဘယ်လောက်ရှိတာလဲ280ရှိပါဒါကစဉ်းစားပုံဆရာပြောခြင်းဖြစ်ပါအဲ့တော့ဆရာတို့က same ဆိုတာကဘာလဲ h ဝင်ရိုးပါ cos ဆိုတာကဘာလဲ y ဝင်ရိုးပါဒါကြောင့်ဆရာတို့ကဒီမှာဘာလဲ180ဆိုတော့ h ဝင်ရိုးဖြစ်တဲ့အတွက် same လို့ပြောပါဒါဆိုဒီမှာဘာကြီးလိုက်မလဲဒီဘက်ကဟိုဘက်လဲပါပဲ cos ပါဆက်ပြီးအကြောင်းလေးကိုအစိကတီအိုရမ်မှာဆရာအားလုံးရှင်းပြထားတယ်။ဒါပြီးတော့ဒါဆိုစတာပြီးသွားပြီ။ဖြစ်ဒီမှာမှာရှိတယ်ဂါမာကိုပြစနေမှာဘာလိုက်လဲ cos ဂါမာလို့ဆရာလိုက်တယ်။ဒါကပြီးသွားပြီ။ပြီးစားပါလို့မှာလေလက္ခဏာစဉ်းစားပါလေ။လက္ခဏာစဉ်းစားတော့180 degree minus ဂါမာလို့ပြောတဲ့အကျွတ်တာမီနယ်ဆိုက်ကဘယ်ထဲမှာရှိမှာဆိုတော့ဒီ quadrant မှာရှိမှာပေါ့။အဲ့တော့ဆရာတို့ကလက္ခဏာကိုပြန်စဉ်းစားတယ်all sin tan cos လို့ပြောတာဖြစ်တဲ့အတွက်ဒီဘက်က sin နဲ့သူ့ရဲ့ပြောင်းမြန်ဖြစ်တဲ့ cos ကပါပဲလေအပေါင်းပါပဲကျန်တာအားလုံးအနှုတ်ဖြစ်ပါဒီမှာကပါဖြစ်နေလေ cos ဖြစ်ပါဒါကြောင့်ဟိုဘက်မှာလက္ခဏာပါတက်မှာလေ minus တက်ပါလေဒါဆိုရင် the fan side တွေဘာဖြစ်သွားပြီလဲရှင်းပြီးတော့တစ်ခါ right hand side ကိုကြည့်ရအောင်ဆက်ရေးပါလေ right hand side ကိုဆက်ရေးပါตัวบาไปท่าเลยสรแล้ว sin 270 degree plus กามาลงไปท่าไปบาไปท่าเลยเออสาดานี่กูก็เปลี่ยนไม่อยากดีไดเมเสียท่ามาเออท่าได้กามาเสียก็ฉิบาเลย280สรแล้วไวโยขึ้นไปไวสรแล้วบาเลยกูบากูสรบาเลยสรแล้วดีบัด sin สรบัดก็บาเลยกู sin มาแล้วดีมาไมนัส cos สรนี่ได้ပြီးရင်ဒီမှာပါရှိတယ်ဂါမာပေါ့အဲ့တော့ဆက်ပြီးမှာပါလေဂါမာလေးဆက်ပြီးပါလေ
ဒါပြီးတော့ကဲသူကဒီမှာပါပြောထားတာလေ290ကိုဂါမာပေါင်းနေပေါ့290ကိုဂါမာပေါင်းနေဆိုတာကဘာဖြစ်လဲ90အနှုတ်90အပေါင်း290အနှုတ်290အပေါင်းဆိုတော့တာမီနယ်ဆိုက်ကဒီကွာရန့်မှာရှိတဲ့အကျွမ်းလက္ခဏာစဉ်းစားပါလေစဉ်းစားတဲ့အခါမှာ all sin tan cos ဆိုပြောတာဖြစ်တဲ့အတွက်ဒီကွာရန့်မှာ cos နဲ့ sin ကအပေါင်းပါကျန်တာအားလုံးအနှုတ်ပါဒါပေမဲ့ဒီဘက်ချက်မှာဘာဖြစ်နေလဲ sin ဖြစ်တဲ့အတွက် cos နဲ့ sin ကအပေါင်းဆိုတော့ကျန်တဲ့၄ကျိုးအနှုတ်ဖြစ်တဲ့အတွက်ဒီဘက်မှာရှာပါလေ minus 10ပါသာဆိုရင်ဒီမှာရခဲ့ရဲ့ minus cos ခါမှာ ਨੇ ဒီမှာရခဲ့ရဲ့ minus cos ပါပဲ2ပါတာအဲ့တော့ဆံကရေးပါတယ် therefore lhs equal by လဲမဲ့ rhs ကိုဆရာကြီးလေးပြီးတော့မှတော့တမီတို့ကဒီအောက်နာလေးမှာဘာလို့မလဲဆိုတော့ number 1ရဲ့ဒီကုန်းလေးပြန်ကူပေးပါဒါဆိုရင် number 1ရဲ့တက်တည်တချက်ပြီးသွားပါပြီကဲပြီးတော့ဆရာတို့ number 2ကိုကြည့်ရအောင်ကဲနံပါတ်1ကိုကြည့်တဲ့အခါမှာ b ချက်ကိုဆောက်ပြန်ပြီးပါတယ် alpha plus beta plus gamma equal to 180 degree ဆက်ချင်းလေးပါတော့ဟုတ်ပြီဒါကဘာလဲဆိုတော့နံပါတ်1ကိုဆရာတွက်ပါတော့ကဲဟုတ်ပြီပေးထားတာကဘာပေးထားလဲဆိုတော့ cos alpha plus beta by 2 equal to sin 180 degree minus gamma by 2ပါတော့ဆရာကဒီနေရာလေးမှာနေရာခြံပြပါတယ်။ဘာကြောင့်ခြံလဲဆိုတော့လိုအပ်တဲ့ပြုပြင်မှုတွေလုပ်မှာဖြစ်ပါတယ်။အဲ့တော့ဆရာကရေးတာပေါ့ left hand side equal ဘာပေးထားလဲဆိုတော့ cos alpha plus beta by 2ပါ။အဲ့တော့သူကဒီမှာဝင်မဲ့ခက်တဲ့ဆရာကမျိုးပုံစံအတိုင်းပဲဆရာရေးပါ။ alpha plus beta by 2လို့ဆရာရေးလိုက်ပါတယ်။ဟုတ်ပြီအဲ့တော့ဆရာတို့ဘာလုပ်မလဲ alpha plus beta by 2လို့ပြောတဲ့အတွက်ဒီကောင်ကိုလည်းအိုက်တိုင်းဖြည်းဖြည်းချင်းတင်ပါတော့ကျွန်တော်ဆရာကရေးတာပေါ့ alpha plus beta equal to 180 degree minus gamma ပြီးတော့ by 2ဆိုတော့ဘာလို့မလဲသိနေစားပါမယ်အဲ့တော့ဆရာကဒီကိုရေးတာပေါ့ alpha plus beta by 2 2ကိုလည်းဘာလို့မလဲနှင်းနဲ့စားပါတဲ့180ကိုနှင်းနဲ့စားတော့ဘယ်လောက်ရလဲ90ရအဲ့တော့မှမိုင်းမဲ့90 degree minus2ကိုလည်းဘာလို့ပေးရမလဲ2နဲ့စားပေးရတတ်မှာရောလေဂါမာ by 2ပါဒါကြောင့်ဆရာက alpha plus beta by 2မှာဆရာပါခဲ့တော့မှာလေ90 degree minus ဂါမာ by 2ထိပ်ပါအဲ့တော့ဆရာကရေးတာပေါ့ cos 90 degree minus ဂါမာ by 2အဲ့တော့ဆရာတို့ကဝင်မခက်ပဲနဲ့ရေးမယ်ဆိုရင် cos က90ကဘာနဲ့ပဲဆိုင်တော့မှာလေ cos နဲ့ပဲဆိုင်ပါမယ်ကျန်တဲ့ဂါမာ by 2က cos နဲ့မဆိုင်ပါဘူးဒါပေမဲ့အခုကတော့ဖြစ်လေနောက်ခုစလုံးဒီ cos နဲ့ sin ကဖြစ်တဲ့အတွက်ဝင်ခတ်ပြီးတော့ရေးပါဒီချက်။ကဲဆိုဒီထဲမှာစဉ်းစားပါမယ်။ဒါကဘာလဲ x ဝင် u ဒါဒီဘာလဲဆိုတော့ y ဝင် u ပါ။ဟုတ်ပြီ x မှာဘယ်လောက်ရှိတာလဲ0ရဲ့360ပါ။ဒီဘက်ချမ်းမှာဘယ်လောက်ရှိတာလဲ180 degree ရှိပါတယ်။အဲ့တော့ y မှာဘယ်လောက်ရှိလဲ90ရှိပါတယ်။ဒီနောက်မှာဘယ်လောက်ရှိလဲ290ရှိပါတယ်။ဟုတ်ပြီဒါကိုကြည့်ပါမယ်ဒါကဘယ်လောက်လဲ90 90ဆိုတော့ဘာလဲဘိုင်ဝင်ရုပ်ဖြစ်ပါဒါဆိုရင်90ဆိုတော့ y ဘိုင်ဆိုတော့ဘာလဲ9ပါ9ဆိုဒီမှာဒီဘက် cos ဆိုတော့ဘာလဲ sin ပါပဲအမီနော်ပြီးတော့ဘာရှိလဲဂါမာဘိုင်2လေးဆရာကြီးလေးပါတစ်ချက်ဟုတ်ပြီသူကဒီမှာဘာပြောထားလဲ90အနှုတ်ဂါမာဘိုင်2ဆိုတော့ဒီကွာရမှာဆိုရင်90အနှုတ်ဂါမာဘိုင်2ဒီကွာရမှာဆိုရင်90အနှုတ်90အပေါင်းဂါမာဘိုင်2ဒီကွာရမှာဆိုရင်290အနှုတ်ဂါမာဘိုင်2ဒီကွာရမှာဆိုရင်290အပေါင်းဂါမာဘိုင်2ဆရာအခုသုံးသွားတာကဘာလဲ90 290ပဲသုံးတာဖြစ်ပါအဲ့တော့ဆရာတို့ကြည့်တဲ့အခါမှာ90 minus ဂါမာဘိုင်2ဆိုတော့ first quadrant မှာ terminal side ကရောက်နေပါတယ်ဒါကြောင့်လက္ခဏာကိုစဉ်းစားပါတယ် all sin tan cos ဆိုတော့ဘယ်လိုလဲfirst quadrant ဖြစ်တဲ့အတွက် trigonometry အချို့အားလုံးအပေါင်းဆိုတော့ဒီဘက်ကလက်ဘာဖြစ်လဲ trigon ကိုကြည့်ပါလေ cos ကလည်းအပေါင်းတွေပါပဲလေအပေါင်းဖြစ်သွားတယ်ပေါ့ဒါဆိုရင် left hand side ပြီးသွားပြီ kinetic ဘာကြည့်မယ် right hand side ကိုကြည့်ရတယ်ရေးပါလေ rhs ပေါ့သူဘာပေးထားတာလဲ sin 180 degree minus gamma by 2လို့ပေးထားတယ်အဲ့တော့ဒီမှာလေပြောင်းလဲမှုတွေဆရာမလုပ်တော့ပါဘူးတန်းပြီးတော့ထည့်လို့ရပါပြီဟုတ်ပြီ
တရားဖြစ်စေဆိုတော့ဗာလေ h ဝင်ရောမှာရှိပါတယ် h ဆိုတော့ဗာလေ same line မှာ same ဆိုဒီမှာဒီ back sign ဟိုဘက်လည်းပါတယ် sign ပါဒါမဲ့တော့ပြီးဒီမှာမှာရှိတယ် gamma by 2ပါကဲဒီကလားဆရာက Istanbul ကိုမူတည်ပြီးစဉ်းစားမှာဖြစ်တဲ့အတွက်ဒီ quadrant မှာဆိုတော့ဗာလေ180 degree minus gamma by 2ဒီ quadrant မှာဆိုရင် 180 degree plus gamma by 2ဒီ quadrant မှာဆိုရင် 360 degree minus gamma by 2ဒီ quadrant မှာဆိုရင် 360 degree plus gamma by 2ဒါပေမဲ့ဒီမှာကဘာဖြစ်ကြလဲ 180 degree minus gamma by 2ဆိုတော့ second quadrant ဖြစ်ပါအဲ့တော့ second quadrant မှာဘာလို့လဲ terminal side ထောင်းတာ quadrant ရောက်သွားပြီဆိုတော့လက္ခဏာစဉ်းစားပါလေ o sin tan cos ဆိုတော့ second quadrant မှာပါ sin ပါဒါကြောင့်ဒီဘက်အချို sin ကအပေါင်းဆိုတော့ဟိုဘက်လည်းပါပဲလေအပေါင်းပါဒါကြောင့်တန်ဖိုးနှစ်ခုပါဖြစ်သွားတယ်သူသွားပါတောင်ကြည့်ပါလေ there for lhs equal ပါလေ lhs ပါအဲ့တော့တောင်းသမီးတို့ကဒီနားလေးမှာပါလို့မလဲနံပါတ်1ရဲ့ recon လေးကိုပြန်ကူပြီးတော့ကြည့်ပြပါဒါဆိုရင်နံပါတ်3လေးကိုဆက်ပြီးတော့ကြည့်ရပါခေနံပါတ်3အဲ့နံပါတ်3ကိုကြည့်တဲ့အခါမှာပေးချက်ကိုပြန်ကြည့်ပါမယ်ရေးတာပေါ့alpha plus beta plus gamma equal to 180 degree အပြင်တော့အဲ့တော့ဆရာတို့ရေးပြီးသွားပြီဆိုရင်ဆရာတို့ဘာလို့မလဲနံပါတ်3ကိုကြည့်ပါအဲ့တော့တက်တည်ပြချက်ကိုကြည့်တဲ့အခါမှာချုပ်တဲ့အပိုင်းကိုရှင်းပါရှင်းတဲ့အပိုင်းကိုသွားမှရှုပ်ပါလေဘာဖြစ်လို့လဲဆိုတော့ချုပ်တဲ့အပိုင်းကိုရှင်းတော့မှပြောလဲနောက်ဆုံးသူ့လိုချင်တဲ့အဖြစ်ကိုရမှာဒါဆိုတော့နံပါတ်3ကိုကြည့်ပါမယ် left hand side ကရှင်းပြီးသားဖြစ်ပါတယ် left hand side ကိုမတွက်ဖဲနဲ့ဖယ်ဖို့တတ်ပါလေ right hand side ကိုဆက်ပါလို့လည်းတွက်ပါအဲ့တော့ဆက်ဒီလိုက်မှညီမှာပေါ့ RHS ဆိုဆိုင်လေးပါကဲပြီးချက်ကမှာပြီးထားတာလေ tan 180 degree plus alpha plus beta by 2လို့သူပြီးထားပါတယ်အဲ့တော့ဆရာတို့ကဒီကောင်လေးကိုအပေါ်မှာလိုက်ပြီးပြင်ပါအဲ့တော့ဆရာကရေးတာပေါ့ alpha plus beta equal to 180 degree minus gamma ဖြစ်ပြီးပါဆိုရင်တော့ပြီးပါလို့ပါလေနှစ်နဲ့စားပါအဲ့တော့ဆရာကနှစ်နဲ့စားတာပေါ့ alpha plus beta by 2 equal သူ့ကိုလည်းပါလို့မလဲနှစ်နဲ့စားပါဘယ်လောက်ရလဲ90ရပြီးပါလေ90 degree minus သူ့ကိုနှစ်စားပါရတယ် gamma by 2ရအဲ့တော့ဆရာတို့ကဘာလို့မလဲ alpha plus beta by 2နေရာမှာ 90 degree minus gamma by 2လေးဘာလို့လဲအစားထက်ပါရေးပါတယ် tangent 180 degree plus 90 degree minus gamma by 2လို့ဆရာကြီးလိုက်ပါပြီးစားဘာလို့မလဲ180နဲ့90ဆိုတော့ပေါင်းလိုက်ပါဘယ်လောက်ရလဲဆိုတော့280ရပါ270degree minus gamma by 2ဖြစ်ပါတယ်ကဲပြန်စားပါလို့ပါလေခုနလိုပဲ same line ကို line စဉ်းစားပါဒါကပါလေ h ဝင်ရိုးပါဒါဒီပါလဲဆိုတော့ y ဝင်ရိုးပါဟုတ်ပြီဇက်ကပါလဲ h ကဘယ်လောက်ရှိတာလဲ video degree ရဲ့360 degree ရဲ့ပါဒီတော့ဒီဘက်မှာဘယ်လောက်ရှိလဲ180 degree ရှိပါတယ် y မှာကြာတော့သူကဘယ်လောက်လဲ90 degree ရဲ့သူကြာတော့270 degreeဟုတ်ပြီဟောဒီမှာပါလေ290ဘယ်ပုံမှာရှိရလဲဘိုင်းပုံမှာရှိပါတယ် h ဝင်ရိုးဒီစိုင်းတိုင်းမှာဘိုင်းရိုးဒီကိုလိုက်မှာကိုဆိုဒီမှာဒီဘက်တန်းချက်ဆိုဒီဘက်ကဖြစ်လေကိုတန်းချက်နည်းနည်းကိုပြီးဒီမှာပါရှိလေဂါမာဘိုင်းဒူလို့ဆိုင်လိုက်ပါဟုတ်ပြီဒီခါဘာဖြစ်မှာလဲ290အနှုတ်ဂါမာဘိုင်းဒူဆိုတော့ဆရာတို့ကဘိုင်းရိုးကိုဒီစဉ်းစားမှာပဲဒီကွာထဲမှာဆိုရင်90 degree minus gamma by 2 90 degree plus gamma by 2ဒီမှာဆိုရင်290အနှုတ် gamma by 2 290အပေါင်း gamma by 2ပါဒါကြောင့်ဒီ quadrant မှာရှိတဲ့ terminal side ရှိပါတယ်ကဲစလုံး quadrant ကိုကြည့်ရအောင် all sin tan cos တို့ပြောတာဖြစ်ခြင်းအတွက်ဒီ quadrant မှာက terminal side ရှိတဲ့ tangent တွေဖြစ်မှာလေအပေါင်းဖြစ်ပါတယ်တန်းချက်အပေါင်းဆိုတော့ဒီဘက်တန်းချက်ကအပေါင်းပြောရတော့ဘက်လည်းပါပဲအပေါင်းပါပဲဒါကြောင့် cos gamma by 2အဲ့ဒီ cos gamma by 2ကဘာနဲ့သွားတူတာလဲ left hand side နဲ့တူပါအဲ့ဒါဆက်ဒီမှာဘာကြီးလိုက်လဲ h s ဆိုဆက်ပြီးလိုက်ပါအဲ့တော့ပြီးတော့မှသွားကြည့်လို့ကအောက်ကနေဘာကြီးမှ therefore l h s equal to ဘာကြီးလိုက်လဲ
ပေးချက်ဆိုပြင်ရေးပါဒီအောက်နားလေးမှာမလို့မလဲမိကွန်းရဲ့ပေးချက်မိကွန်းတန်ရင်းပေးပါဒါဆိုလို့ခနဲ့ကိုကြည့်ပါမယ်သူကလည်းဘာလို့ခိုင်းတာလဲဆိုတော့တက်တီပြခိုင်းတာပါပဲဟုတ်ပြီနော်အဲ့ဒါဆိုလို့ဒီပုတ်လေးကိုတွက်ကြည့်မယ်နှစ်ချမ်းလုံးကိုဘာလို့ပါမယ်ရှင်းရအောင်အဲ့ဒါဆိုလို့ဒီပုတ်စာပို့တော့ဒီမှာပဲဆက်ပါဆက်မယ်တွက်လိုက်ပို့ဆက်လို့အဖြူနဲ့ပဲတွက်မယ်ကဲကြည်လာအောင်ဆရာဘာလဲဆိုတော့ NHS ကိုစတော့ပါကဲပေးချက်လေးကြည်လာအောင် tangent တီဟာလက် tangent 180 degree minus တီဟာဒီရင် plus cos 90 degree plus တီဟာညာဒီနော်ပေးစောင်းဘာလို့ပါလဲဒီဘက်နားလေးမှာခဏလိုပဲစဉ်းစားပါလေဒါဒီပါလဲ x ဝင်ရိုးပါဒါဒီပါလဲဆိုတော့ y ဝင်ရိုးပါစံနဲ့ရှည်သွားတဲ့ဖြစ်လိုက်အဲ့တော့ဒီမှာဘယ်လောက်ရှိတာလဲ0 degree ရဲ့360 degree ရဲ့ဒီမှာဘယ်လောက်ရှိတာလဲ180 degree ရှိပါတယ်ဒီမှာကျတော့ဘယ်လောက်ရှိလဲ90 degree ရဲ့ဒီမှာဘယ်လောက်ရှိတာလဲ280 degree ရှိပါတယ်ဒါပြီးဒီ tangent theta ကတော့ဒီတိုင်းပါပဲဘာကြီးမလဲ tangent ဆိုတာဘာသူ့ကိုမပြောင်းပါဟုတ်ပြီကဲဒီကောင်ကိုကြည့်ရအောင်ဒီမှာကဘယ်လောက်လဲ180ဒါကြောင့်ဘာမှရှိတာလဲ x ဝင်ရုံမှာရှိပါလေ x ဝင်ရုံဘာလဲ same ပါ same ဆိုဒီမှာဒီဘက်ကန်ဆိုဘက်လဲပါပဲ tangent ပါပဲပြင်ဆင်ဒီမှာဘာကြီးလဲ theta လို့ဆက်လေးပါတော့เนาะ okay ဒီကောင်ကဆရာဆက်ဆက်ပါတယ်180ဆက်ဆက်ပါမယ်အဲ့တော့ဒီမှာကြည့်ပါမယ်180အနှုတ် theta 180အပေါင်း theta 360အနှုတ် theta 360အပေါင်း theta ဆိုတော့ဆရာကဒီ quadrant မှာဆက်ပါလဲတာမန်ဆိုင်ထောင်းလိုက်ပါလက္ခဏာကြည့်ရအောင် all sin tan cos ပါဒါကြောင့်ဒီ quadrant မှာကပါလဲ sin နဲ့ cos ကပါလဲအပေါင်းကျန်တာအားလုံးအနှုတ်ဆိုတော့ tangent အရှိမှာဆက်ပါလိုက်လိုက်မယ် minus sin လေးပါဒီစားဒီမှာ plus sin နဲ့ထားမယ် okay ဒီမှာက cos 90 degree ပါ90ဆိုရင်မှာဘယ်ဝင်ရုံမှာရှိတာလဲ1ဝင်ရုံမှာရှိပါလေ1ဝင်ရုံဆိုပါလေကိုလိုင်းမှာကိုဆိုဒီမှာဒီဘက်ကိုတန်းချန်ဆိုတော့ပါလေတန်းချန်ဒီမှာပါလေတီတာပေါ့ညာပြီ90နဲ့စဉ်းစားပါစဉ်းစားတဲ့အခါမှာဒီကောရမှာဆိုရင်90အနှုတ်တီတာ90အပေါင်းတီတာ280အနှုတ်တီတာ280အပေါင်းတီတာကောင်းကြောင့်တာမင်ရဲ့စိုက်ကဒီ quadrant မှာပဲထပ်ပြီးတော့ရှိနေပါတယ်လက္ခဏာကြည့်ရအောင် all sin tan cos ကောင်းကြောင့်ဒီ quadrant မှာ sin နဲ့ cos ကအပေါင်းကျန်တာအားလုံးအနှုတ်ဆိုတော့ဒီ back cos ကအနှုတ်ဆိုတော့ဒီ quadrant ပါမယ်လေ minus ပါပဲ okay ဆက်စပ်ပြီးတော့ကြည့်မယ် okay ရေးမယ် tangent တီတာ minus tangent တီတာminus tangent တီတာဒါဆိုရင်နောက်ဆုံးရတဲ့အဖြေကမပြောပါနဲ့ minus tangent တီတာဖြစ်ပါတယ်။ Okay, ဒါဆိုပါလို့လေ right hand side ကိုကြည့်ရအောင်။ Okay, right hand side ကပါပေးထားတာလေ tangent 360 degree minus တီတာ။ Oh, ဟုတ်ပြီ။360ဆိုတော့ဘယ်ဝင်ရုံးမှာရှိတာလဲ x ဝင်ရုံးမှာရှိပါမယ်။အဲ့ဆိုတော့ပါလဲ same ပါ same ဆိုဒီမှာဒီ back tan ဆိုပတ်လဲပါပဲ tangent ပါဒီမှာပါလဲ theta ပေါ့ okay ဒီမှာကပါလဲ360ကိုစဉ်းစားပါ okay ဒီမှာစဉ်းစားပါမယ်180အနှုတ် theta 180အပေါင်း theta 360အနှုတ် theta 360အပေါင်း theta ဆိုတော့ terminal side ကဒီ quadrant မှာရှိပါတယ်ဒါဆိုရင်လက္ခဏာစဉ်းစားရအောင် all sin tan cos ဆိုတော့ cos နဲ့ sin ကအပေါင်းကျန်တာအနှုတ်ဆိုတော့ဒီဘက်မှာတန်ကအနှုတ်ဖိုဘက်လည်းပါပဲလေအနှုတ်ပါပဲဒါဆိုရင် left hand side ကအဖြေနဲ့ right hand side ကဘယ်လိုလဲတူသွားတယ်အဲ့တော့ဆက်ကြည့်ပါလေ therefore lhs equal to ဘာကြီးပါလဲ rhs လို့ဆရာပြောလို့ရည်လိုက်ပါပြီးတော့မှဒီအောက်နားလေးမှာတောင်းပါမယ်ဒီကုန်းကအဖြေလေးကိုပြန်ရေးပါ